2016 December 9 ရက်တောက်ချန်ကြီးညပေါ့ဘုရားရှင်ဟာဘုရဝေလာတော်မှာဘုရဝေလာကတ္တပနတိကတ္တပနဲ့ဘုရားကတ္တပအပါဝင်သူတော်စင်အယောက်1000ကိုကျွတ်တန်းဝင်စေပြီးတဲ့နောက်မှာဘုရားရှင်ဟာရာဇဂိုကိုခြေဦးလှည့်ပါတယ်။ဘာကြောင့်လဲဆိုတော့မင်းသားဘဝနဲ့တောထွက်ပြီးရာဇဂိုမြို့ကိုဖျက်တဲ့အခါမှာပန္နဝတောင်ချင်းမှာပေးခဲ့တဲ့ဂရီတခုရှိတယ်။ဗိမိသရမင်းကနေပြီးတော့ဘုရားလောင်းဖြစ်တဲ့တေထာရမင်းသားကိုရှောက်တင်ခဲ့တဲ့စကားပေါ့။ဘုရားဖြစ်ခဲ့ပြီးဆိုရင်သူ့နိုင်ငံကိုပထမဆုံးကြွပါတဲ့ဒီစကားကရှိနေတဲ့အတွက်ဘုရားရဲ့လို့ဖြစ်လာတဲ့အခါမှာပထမဆုံးကြွမယ်မျိုးကရာဇဂိုဖြစ်လာတယ်တကယ်ဆိုရင်ဗာရဏသီကနေပြီးတော့ရာဇဂိုတန်းကြွတင်တာပေါ့ဒါပေမဲ့ဘုရားရှင်အဲ့လိုမကြွဘူးဒါဘုရားရှင်တို့ရဲ့ကျွမ်းကျင်တဲ့နည်းလမ်းတစ်ခုပဲဘုရားရဲ့လို့တည်တဲ့ပုဂ္ဂိုလ်ကသိမရှိသေးဘူးသူ့ရဲ့တာဝကကအနေနဲ့ပဲရှိသေးတယ်ပြီးတော့ဝါကြောကာလဖြစ်ပြီးခါစားပဲရှိသေးတယ်ဝါden 3 လပတ်လုံးကဘယ်မှမသွားပဲနဲ့မိဂရဝန်တော့မှပဲနေတာဖြစ်တဲ့အတွက်လူတိကသိမမြင်သေးဘူးပေါ်ရဏပြုပြီးတဲ့ချိန်ကစပြီးတော့3 လလုံး3 လနီးပါးပုရုဝေလာတော့မှနေတာဖြစ်တဲ့အတွက်ဘယ်သူမှမသိဘူးဒါပေမဲ့လူတိများတဲ့ပုဂ္ဂိုလ်တွေကဘယ်သူလဲဆိုရင်ကတ္တပညီနောင်ရှင်တထောင်သူကလူတော်တော်သိကြတယ်အသိလဲများတယ်အဲ့လိုများတဲ့ပုဂ္ဂိုလ်တွေကိုဘုရားရှင်ကချုပ်ပြီးမှရာဇဂိုဝင်တာရာဇဂိုကိုဝင်တဲ့အခါမှာထံတော်မှာဘုရားရှင်တရင်သုံးတယ်ဘုရားရှင်ရောက်ပြီဆိုတာနဲ့ယတအကုန်ကိုပိုင်ဆိုင်တာလေဘုရားရှင်ရောက်ပြီဆိုရင်မသိတဲ့ပုဂ္ဂိုလ်ကမရှိဘူးမသိစေခြင်းသာမသိတာဒါဘဂဝါဆိုတဲ့ဘုံတော်မှာယတအကုန်တခုပါပြီးသားလူနဲ့ပြမကြော်စောမှုထဲမှာဆိုရင်ဘုရားရှင်ကိုပြီးတဲ့တော်မရှိဘူးအဲဒါကြောင့်ဘုရားရှင်ရောက်ပြီဆိုတာနဲ့သိကြတာပေါ့အဲဒီမှာတာမန်လူသားတရားနေပြီးတော့လိုက်နှိုးဆိုတာအရဟံစရှိတဲ့ဂုံတော်တမ္မာတမ္ဗုဒ္ဓစတဲ့ဂုံတော်နဲ့ပြည့်စုံတဲ့ဘုရားရှင်ဟာငါတို့ရာဇဂိုကိုကြွပြီလို့လိုက်နှိုးဆိုတဲ့အချိန်မှာဗိမိသရာဘုရင်ကတော့ပြောစရာမလိုပေါ့သူဆိုရင်သိပြီးသားတေထာရမင်းသားသူ့နိုင်ငံသူ့ပြည်ကိုပထမဆုံးလာရင်သိရတယ်လောက်တိုင်းပြောတိုင်းလောက်တဲ့ပုဂ္ဂိုလ်တရားမဖြစ်เสียအကြောင်းမရှိဘူးဒါပေမဲ့သူနဲ့အတူပါမှာကသတိပေါင်းတသိန်းနဲ့2000သူနဲ့အတူပါသွားတဲ့ထံတော်နေရာကိုအဲ့နဲ့တချို့ပုဂ္ဂိုလ်တွေကတော့တတ်တာရှိတဲ့ပုဂ္ဂိုလ်တွေရှိတယ်တချို့ကတော့တရားတရားရှိတာလည်းပါတယ်မရှိတာလည်းပါတယ်တချို့ကတော့ယုံကြည်မှုလုံးဝမရှိဘူးဒါပေမဲ့ဘင်းသွားတော့နောက်ကပါတာပေါ့အဲ့ဒါနဲ့သူတို့ရဲ့စိတ်ထဲမှာတန်တရားဝင်တာပေါ့ဘုရားတဆူလည်းမဟုတ်ဘူးပုရုဝေလာကတ္တပညီနောင်မှာပါလာတယ်ဘသူတပည့်လဲပေါ့ဘုရားကပဲပုရုဝေလာကတ္တပရဲ့တပည့်လားအဲ့လိုမဟုတ်ရင်ပုရုဝေလာကတ္တပပဲဘုရားရဲ့တပည့်လားပေါ့အဲ့မှာတန်တရားဖြစ်တဲ့ချိန်မှာဘုရားရှင်ကနေပြီးတော့စေတောပရိယခေါ်တဲ့ပရာစေတဝိဇ္ဇနာဘိညာဉ်နဲ့တိတာဖြစ်တဲ့အတွက်ဥရလကတ္တပကိုမိတ်ကြတယ်ဥရလကတ္တပတဲ့မိကိုလှုပ်ကြွေးတဲ့အကျင့်ကိုဘာဖြစ်လို့စွန့်လိုက်တာလဲတဲ့အဲ့ဒီမှာဥရလကတ္တပနဲ့ရှောက်တယ်အရှင်ဘုရားတဲ့ဆရာဆက်ကနေပြီးတော့သင်ကြားခဲ့တဲ့တရားတွေရှိပါတယ်ပေါ့မိကိုသာလှုပ်ကြွေးမယ်ဆိုရင်ကာမဂုဏ်၅ပါးနဲ့ပြည့်စုံမယ်တဲ့ဒီအကျိုးတွေကိုညှော်ပို့ပြီးလောက်ခဲ့တာပါတဲ့ဒါပေမဲ့တကယ်ကြည့်လိုက်တော့ဘာအကျိုးမှမရှိတဲ့အပြင်အကျိုးကိုပါမဲ့စေပါတယ်တဲ့ဒီလိုအကြောင်းတရားတွေနဲ့ပတ်သက်ပြီးသိနိုင်တဲ့အသိဉာဏ်ကိုရတဲ့အတွက်ဒီကျင့်ကိုဆုံးပါတယ်တဲ့ပြီးတော့ဒီကျင့်ကြောင့်ရလာမယ့်အကျိုးတရားများဟာလဲစေတတ်တဲ့အကျင့်သာဖြစ်တဲ့အတွက်ဒီကျင့်ကို
ကျင့်တဲ့စိတ်မျိုးတယောက်မှာရှိလဲမရှိတော့ဘူး။ဘာကြောင့်လဲဆိုတော့သူသည်အရိယာသာဝက။ရတ္တမေအရတ္တပုဂ္ဂိုလ်ပိုင်ဆိုင်ပြီးသားပုဂ္ဂိုလ်တယောက်ကကာမဂုဏ်မပြောနဲ့ရူပအရူပဂုဏ်ကိုလည်းပဲတတ်မဲ့မှုကလုံးဝမရှိတော့ဘူး။ဒါကြောင့်မို့အရှင်ဘုရားသည်တပည့်တော်ရဲ့ဆရာဖြစ်ပါတယ်လို့ပထမတစ်ခေါက်ဘုရားရှင်ရဲ့ခြေတော်ကိုနှစ်ဖက်နဲ့တိုက်ပြီးတော့ရှိခိုးတယ်။အဲ့လိုတစ်ခါရှိခိုးပြီးအပေါ်ပြန်တဲ့ထန်းတပည့်မြောက်။ဘာကြောင့်လဲဆိုတော့ဘုရားရှင်ရဲ့တကူတော်ပြီးတော့ဘုံတော်ဉာဏ်တော်ဟာသူ့ကိုမှီတဲ့ပုဂ္ဂိုလ်တွေဘယ်လောက်ထိအကျိုးများလဲဆိုတာကိုပါအသိဉာဏ်ရဲ့တကူရဲ့နှစ်ခုစလုံးသူပြပေးတယ်။အသိဉာဏ်ရှိလာလို့မဟုတ်တာကိုမကျင့်ဘူးဆိုတာကိုပြတယ်။ပြီးတော့ကိုယ်တိုင်ကျင့်တဲ့အတွက်ရလာတဲ့အကျိုးဟာဒါပဲဆိုတာကိုသူကပြတာ။ဒါကြောင့်ပထမတစ်ခါခြေတော်ရှိခိုးတဲ့အခါမှာဆိုရင်သူကထန်းတပင်လောက်အမြင့်တကူပြပြီးရှိခိုးတယ်။ပြီးမှနောက်တစ်ခါပြန်ဆင်းထန်းနှစ်ပင်နောက်တစ်ခါပြန်ဆင်းထန်းသုံးပင်စသည်ဖြင့်တဖြည်းဖြည်းနဲ့တက်သွားတော့လူတွေရဲ့စိတ်ထက်မှာထုံးစံပဲလေဗျာအတိကိုကြီးညိုတဲ့သူရှိတယ်အရှိကိုကြီးညိုတဲ့သူရှိတယ်ကြီးညိုသူနှစ်မျိုးစလုံးဟာဘုရားရှင်ကိုတိတ်သဘောကျသွားတာသူကိုယ်သာဆရာတင်ရင်မှားဆရာအကြောင်းမရှိဘူးအဲ့ဒီမှသူတို့ကစိတ်တွေရှင်လန်းပြီးတော့ဘုရားရှင်ရဲ့တရားကိုနာကြတာပေါ့ဘုရားရှင်ဟောတာလဲရိုးလေးပါပဲပထမဆိုရင်ဒါနာကထာပြီးတော့သီလကထာတေခကထာပြီးတော့ကာမနံအာဒီနဝကထာလူတန်းပေကန်းရင်ကောင်းတယ်တဲ့ပြီးတော့ကိုချင်းတရားပြည့်စုံလည်းပဲကောင်းပါတယ်တဲ့ဘာကြောင့်လဲဆိုရင်တက်ကနတ်ပြည်ကိုရှောင်းမှာမို့လို့တဲ့ဒါပေမဲ့နတ်ပြည်ကိုရောက်တဲ့ပုဂ္ဂိုလ်တိုင်းဟာလွတ်တာမဟုတ်ဘူးကာမနံအာဒီနဝဒါပေမဲ့သစ္စာတရားဟောပြီးတော့သစ္စာတရားကိုမဟောသေးဘူးပါမုတ်ကံတိကဒေသနာလို့သူကသုံးတယ်သစ္စာတရားကိုဟောပြီးဆိုရင်ဒီပုဂ္ဂိုလ်ဟာကြော့တော့မှာတဖြည်းဖြည်းနဲ့ဆွဲခေါ်နေသူတို့ကတရားမှာစိတ်ဝင်စားသွားတယ်ပြီးတော့စိတ်တွေကငြိမ်းချမ်းလာတယ်ဆိုတဲ့အချိန်မှဘုရားရှင်ကသစ္စာတရားကိုဟောချလိုက်တော့ဗိမိသာရအပါဝင်တထေပေါင်းတသိန်းနဲ့တသောင်းရှိတာကတသိန်းနဲ့နှစ်သောင်းသောတာပန်ဖြစ်သွားတာကတသိန်းနဲ့တသောင်းနောက်တသောင်းကတော့တရဏဂုံတည်သွားတာတဲ့အဲ့လိုတည်သွားတဲ့ပုဂ္ဂိုလ်လည်းရှိတယ်ပြီးတော့သောတာပန်ဖြစ်တဲ့ပုဂ္ဂိုလ်လည်းရှိတယ်အဲ့ထက်မှထူးထူးခြားခြားထိတ်ဆုံးမှာသောတာပန်ဖြစ်တာကဗိမိသာရအလုပ်တစ်ခုကိုလုပ်တဲ့နေရာမှာတိကျမှုရှိခဲ့တဲ့ဆိုရင်သူများတဲ့အရင်ရတာမဆန်းဘူးဗိမိသာရရဲ့တဏ္ဍာကျက်က၅မျိုးရှိခဲ့ဘူးတဲ့သူမင်းသားဘဝငယ်စဉ်ဘဝနဲ့အရှင်မင်းသားအခြေအနေနဲ့နေတဲ့အချိန်တုန်းကတန်းတာခဲ့ဖို့တဲ့စန္ဒ၅ခုရှိပါတယ်ဗျာတဲ့ဘုရားကိုလျှောက်တယ်သူသောတာပန်ဖြစ်ပြီးတဲ့အချိန်မှာနံပါတ်1တဲ့ပြည်သူတွေကနေပြီးတော့ချစ်ခင်ပြီးတော့အဘိဓိသုံးမဲ့ဆိုရင်သိကောင်းမှာပဲတဲ့စန္ဒမတူဘူးဗျတမန်ပုရုษရဲ့စန္ဒတွေကိုကြည့်လိုက်မယ်ဆိုရင်ငါဘင်းဖြစ်ရင်ကောင်းမှာပဲလို့သူတွေးတယ်အခုကမဟုတ်ဘူးပြည်သူတွေကသူ့ကိုဘင်းအဖြစ်ရွေးကောင်းရင်ကောင်းမှာပဲတဲ့အတ္တထက်ပရအတွက်တွေးပြီးတဲ့စိတ်ကသူ့ကိုလွတ်မြောက်စေတယ်လွတ်လပ်စေတယ်ဆိုတော့ဆန်းဖို့မဆန်းဘူးအတ္တကိုအမြဲတမ်းတွေးနေတဲ့ပုဂ္ဂိုလ်တရားပရနဲ့ပတ်သက်ပြီးတရားကျင့်တဲ့အခါမှာရဖို့ခဲရင်းတယ်အခုသူ့ရဲ့စန္ဒာတွေကရိုးရိုးရှင်းရှင်းလေးပဲဘင်းသားပဲဘင်းဖြစ်မှာပေါ့တာမန်တိနဲ့ကြည့်မယ်ဆိုရင်မလို့ခြင်းဘူးတဲ့ပြည်သူတွေကရွေးချက်တင်မြောက်လိုက်တဲ့ဘင်းတစ်ပါးဖြစ်ရှင်ပါတယ်တဲ့ဒါသူ့ရဲ့ပထမဆုံးစန္ဒာပဲတဲ့ပြီးတော့ဒုတိယစန္ဒာကသစ္စာလေးပါးမြတ်တရားကိုသိတဲ့ဘုရားရှင်သူပြေကိုပထမဆုံးကြွရင်ကောင်းပါပဲတဲ့ဘုရားဆိုတာမပေါ်သေးဘူးနော်ဘုရားပွင့်ဖို့ဟာကြိုတင်ပြီးကောလာလာဖြစ်ပြီးသားဒါပေမဲ့ဘယ်သူကဘုရားဆိုတာမသိဘူးသူကမင်းသားတစ်ပါးအနေနဲ့သူကြောက်မှုတာပေါ့ဒါကြောင့်မို့ဘုရားကလောကမှာပွင့်ရင်သူ့နိုင်ငံပထမဆုံးကြွရင်ကောင်းမှာပဲဆိုတဲ့စန္ဒဖြစ်ပေါ်ခဲ့ဖို့တဲ့ပြီးတော့ကြွားလာတဲ့ဘုရားကိုရိုးရိုးသေးသေးလေးလေးစားစားနဲ့လှုပ်ကြွေးဘုရားစီဆိုတဲ့စန္ဒသုံးခုရှိသွားပြီလူတိုင်းကလေတန်းတာမှန်တယ်ဧည့်သည်လာတာကိုကြိုးဆိုတာမှန်တယ်
အဲ့တဲ့ပုံမှာလေးစားမှုလူတိုင်းမရှိတတ်ဘူးဒါအာသာချက်တစ်ခုပဲသူအာသာချက်ကလူကိုကျူဆိုတယ်မူကိုမကျူဆိုဆိုလူတွေပေါ့သူရဲ့မူရာသူရဲ့ကိုချင်းတရားကိုမကြိုက်လို့ပုံစံပြောင်းပြီးတော့ဆက်ဆံတဲ့လူတွေရှိတတ်တယ်ဒါကြောင့်မို့သူရဲ့ဆန္ဒအဲ့လိုမဟုတ်ဘူးဘုရားကြွပါစေကြွတဲ့ဘုရားကိုယူသည်လုံကျွေးခွင့်ရပါစေတဲ့သုံးချက်ရှိသွားပြီနောက်တစ်ချက်ကအဲ့ဒီဘုရားကတဲ့သူ့ကိုသစ္စာတရားဟောရင်သိကောင်းမှာပဲတဲ့တခြားတရားသူမတတ်တာဘူးကြည့်အောင်ဗျဒီဗိမိသာရကြီးကလေတော်တော်ထူးဆန်းတဲ့လူသားတယောက်လို့ပြောလို့ရတယ်သစ္စာဆိုတာလောကမှာမပေါ်သေးပေမဲ့လို့သစ္စာကိုနာကျင်တဲ့စိတ်ကတော့သူ့မှာရှိနေခဲ့တယ်ရှိနေခဲ့တဲ့အတိုင်းအဲ့ဒီသစ္စာတရားကိုနာတဲ့အခါမှာတဲ့သစ္စာကိုသိရင်ကောင်းမှာပဲတဲ့ဘယ်နဲ့ချက်လဲဆိုတော့၅ချက်တွေးခြင်းတယ်ပြီးတော့ယူသည်လုံကျွေးခြင်းတယ်ပြီးရင်သစ္စာတရားကိုနာခြင်းတယ်နာတဲ့အတိုင်းရခြင်းတယ်တဲ့အဲ့ဒါကဖရာတရားနဲ့ပတ်သက်ပြီးစန္ဒ၄ချက်ဖရာကြွားတဲ့ခါမှာလိုအပ်တဲ့အရာကိုဖြည့်ပေးဖို့ဆိုရင်သူကိုယ်တိုင်ပြည့်စုံနေမှာဖြစ်မှာအဲ့ဒါကြောင့်သူ့ရဲ့အတ္တနဲ့ပတ်သက်ပြီးသူကစန္ဒတကူရှိခဲ့မှုတယ်အဲ့ဒါကပြည်သူတွေကရွေးချက်တင်မြှောက်တဲ့မင်းဖြစ်ရင်ကောင်းပါပဲတဲ့အဲ့၅ချက်စလုံးပြည့်စုံသွားတဲ့အတွက်ဒီဝါရဲ့စန္ဒပြည့်စုံသွားပါပြီဘုရားတဲ့ဘုရားရှင်ကိုရှောက်တာကျင့်နဲ့လုံးလို့ပေါ့အဲ့ဒါနဲ့ तू ကတွေးသေးတယ်ဗျဘုရားကိုရှောက်နေမှာကဘူးဘုရားတို့မြည်သည်ဟာဘာပဲပြောပြောတင့်တော်တဲ့နေရာလိုအပ်တယ်ဒါပေမဲ့ချက်ချင်း तू မစီစဉ်ပေးသေးဘူးစိတ်ကူးရသေးတာ哦မြို့နဲ့ဝေးတဲ့နေရာမှာနေတဲ့ဘုရားရှင်ဟာဒါတင့်တော်တဲ့နေရာမဟုတ်ဘူးအဲ့လိုမလျှောက်ခင်မှာ तू ကသရဏဂုံ၃ပါးကိုဝစီကံမြောက်စောင့်တည်တယ်အရိယာဖြစ်ပြီးမှသရဏဂုံစောင့်တည်တာ तूဘာကြောင့်လဲဆိုအရိယာဖြစ်နေပြီပဲတရဏဂုံမြဲပြီပေါ့ဆိုမဟုတ်ဘူးလူတွေကိုသိစေခြင်းတရားဒါကြောင့်မို့ဗုဒ္ဓတရဏကိစ္ဆာမိဓမ္မတရဏကိစ္ဆာမိသံဃာတရဏကိစ္ဆာမိတဲ့ဘုရားတရားသံဃာရဲ့နာသုံးပါးကိုအသက်ထက်ဆုံးကိုးကွယ်စိတ်ကပ်ပါ၏တဲ့ဘုရားကိုစိတ်ကပ်တဲ့တွေ့တဲ့မောက်ထားတဲ့အိုးကိုလှန်လိုက်သလိုပဲတဲ့ဖုံးတဲ့အရာကိုဖွင့်ပြလိုက်သလိုပဲတဲ့ဒီလောက်ထိရှင်းသွားတာတဲ့အဲ့လိုမျိုးဂုဏ်တွေနဲ့ပြည့်စုံတဲ့ဘုရားကိုအသက်ထက်ဆုံးကိုးကွယ်တယ်ပေါ့အရိယာဖြစ်သွားတော့ဒါပြောအားရှိတယ်လို့ပြောမှာပါအရိယာမဖြစ်ခင်ကတည်းကတန်းတာတဲ့စိတ်ကိုကြည့်ရင်သိတာလုံးပါတယ်အဲ့ဒါနဲ့သူကစွန့်စားပေးတာပေါ့စွန့်စားပေးတော့မနေ့ကတန်ခါ1000နဲ့စွန့်စားကြွတဲ့ချိန်မှာစိတ်ကူးတယ်သူကငါလှူရင်တော့ကောင်းမယ်ဘာလဲဆိုတော့မြေရဲ့ကြောင်းရဲ့ဖះနဲ့ကင်းပြီးသူမနေနိုင်ဘူးတဲ့ဒါအမှန်တရားပဲဗျသူသိတဲ့အချိန်ထိဖះသူ့နာမှာရှိနေခဲ့တယ်ဗျခေစက်ကိုတောင်းမှာဒါကြောင့်ဖះနဲ့ကင်းပြီးသူမနေနိုင်တဲ့တွေ့တဲ့ဖះဟာသူ့နာမှာအမြဲတမ်းရှိဖို့အတွက်သူဖန်တီးရမှာအဲ့ဆိုသူကတင့်တော်မဲ့တရားကိုသူရှာကြည့်တယ်နံပါတ်1မဝေးလွန်းရဘူးတဲ့နံပါတ်2မနီးလွန်းရဘူးမြို့ရွာနဲ့ဝေးလွန်းရင်တွားရခက်တယ်မြို့ရွာနဲ့နီးလွန်းရင်နေတဲ့သူတွေခက်ခဲတယ်ပြီးတော့တွားလန်းလာလန်းသိတော့ရမယ်တဲ့ပြီးတော့တွားခြင်းတဲ့တကားတွေအချိန်တိုင်းတွားလို့ရရမယ်ပြီးတော့နောက်ဆက်မရှိရဘူးဒါကြောင့်ကျောင်းတွေစီစဉ်တဲ့အခါမှာကျောင်းမြေစီစဉ်တဲ့အခါမှာဒီအင်္ဂါတွေနဲ့ကြည့်ပြီးတော့စီစဉ်ရတယ်ကိုယ်စိတ်ထဲမှာရှိတဲ့အတိုင်းလှူဖို့ဆိုတာစမပြေဘူးကိုယ်ကလူကျင်တာမှန်တယ်ဟိုတော်ကြီးထဲမှာတောထွက်တဲ့ပုဂ္ဂိုလ်တွေအသိတော်ပေမဲ့တောကထွက်ပြီးတော့လူသားတွေအတွက်ကျိုးပြုလုံးနှံလုပ်တဲ့ပုဂ္ဂိုလ်တွေမသိတော့ဘူးလူကျင်တဲ့ဆန္ဒရှိတာမှန်ပေမဲ့သိတော်မှုရှိမရှိရွေးချယ်တာအရိယာတွေရဲ့အလုပ်ပဲသူရွေးချယ်တာကြိုက်တဲ့အရာကိုသူကြည့်လိုက်တော့သူပိုင်ဆိုင်တဲ့မြေတစ်ခုရှိတယ်အဲ့ဒါကဝေလူဝံမြေပဲဝေလူဝံကြောင်းတော့ဘင်းပဲဗျာကြိုက်တဲ့မြေကိုပေးပေါ်ဆိုတာမဟုတ်ဘူးလေဗျာအစာကလေးကတန်းလာတဲ့စိတ်ရဲ့အခုဖြစ်သွားတဲ့ခြေနေရဲ့ကအရိယာဖြစ်နေတဲ့ပုဂ္ဂိုလ်ကမတရားမလုပ်ဘူးပေါ့အဲ့ဒါနဲ့အသင့်တော်ဆုံးဖြစ်တဲ့ကျောင်းမြေကိုသူလှူတာဝေလူဝံကျောင်းလေးရဝေပါရတောင်းချေရင်အခုဆိုရင်တော့
ဇာတတနန်းတော်နဲ့ဆိုရင်ကိုယ့်ရဲ့လို့ပြောလို့ရတာပေါ့ဇာတတကမြို့ပြင်ရောက်လာတာဟိုတကယ်ကမြို့ထဲမှာသူနေတာဘုရားရှင်ရဲ့ကျောင်းတော်ကမြို့ပြင်ကိုရောက်နေတာရောက်ဖို့တဲ့လူတွေစိတ်ထဲမှာနည်းနည်းလေးမှန်းကြည့်လိုက်ဝေဘာရတောင်ချင်းမှာရှိတယ်အဲ့ဒါနဲ့ဘုရားရှင်ကိုရှောက်တာပေါ့ဒီလိုကျောင်းကိုလှူမယ်ဆိုတော့ဘုရားရှင်ရှောက်တော့ဘုရားကလက်ခံတာပေါ့သူတို့မဟုတ်ဘူးလေသံဃာအများတွေသံဃာနဲတာမဟုတ်ပါလားနေစံမရှိစံပဲသိတော်မလဲအဲ့ဒါနဲ့ဘုရားရှင်ကိုလှူတဲ့အခါမှာဘုရားရှင်ကနေတော့ကျောင်းရည်စက်ချတရားဟောတယ်အဲ့ဒါတခြားမဟုတ်ပါဘူးအာယုဝဏဒုက္ခဗလပฏิပါဏအကျိုး၅မျိုးကျောင်းတစ်ခုလှူတဲ့တွေ့တဲ့ရလာမယ့်အကျိုးကိုဘုရားရှင်ကလွယ်ပြီးဘယ်သူမှမဟောနိုင်ဘူးတဲ့ဟောလို့လည်းမကုန်နိုင်ဘူးတဲ့ပုထုဇဉ်သားမကလို့ဘယ်အရိယာဖြစ်နေဘုရားရှင်လောက်ကျောင်းလှူတဲ့အကျိုးကိုမသိတဲ့တွေ့တဲ့အဲ့ဒီအကျိုးအကုန်သာဟောနိုင်တဲ့ပုဂ္ဂိုလ်ဟာဘုရားရှင်ပဲရှိတယ်တဲ့ဒါပေမဲ့လွယ်လွယ်ကူနဲ့တော့ဟောပေးလိုက်တယ်အာယုဝဏဒုက္ခဗလပฏิပါဏအာယုဆိုအသက်ရှိတယ်။ဘာကြောင့်လဲဆိုတော့ကျောင်းမှာနေတဲ့ပုဂ္ဂိုလ်ကအန္တရာယ်ကင်းတဲ့အတွက်အသက်ကအလိုလိုရှည်ပြီးသားပြီးတော့ဝဏအစင်းသားတဲ့နေပူထဲမှာနေတဲ့ပုဂ္ဂိုလ်နဲ့အရေးထဲမှာနေတဲ့ပုဂ္ဂိုလ်ကတူမှမတူတာကွာခြားမို့တော့အများကြီးပဲပြီးတော့ဒုက္ခချမ်းသာတယ်စစ်ကြည့်ပေါ်ကိုနေရာမရှိရင်ဘယ်လောက်ပင်ပန်းလဲအခုနေရာမရှိလို့ပင်ပန်းနေလို့ဒီမှာလာလို့တယ်လေပိုင်ဆိုင်မှုမရှိသေးတဲ့၍ပိုင်ဆိုင်မှုရှိတဲ့လူနဲ့တွေ့တိုင်းမျက်နှာမြင်ရတဲ့ဖြစ်ဟာကိုယ်မှရှိနေတယ်ကိုနေတော့မသိတာပဲပဲအများနဲ့ရှင်းပြီးဆိုမှဖြစ်တယ်မြေတန်းကျန်နေတတ်တယ်ဒါဆိုရင်ဒုက္ခဖြစ်နေတယ်ဒါပေမဲ့အကြောင်းကိုလူတဲ့ပုဂ္ဂိုလ်တယောက်ကဒုက္ခတဲ့ဒီဒုက္ခကဘယ်လောက်ထိလဲဆိုရင်တမလွန်ဒုက္ခရောပြီးတော့နတ်ပြည်ဒုက္ခကိုပါပြည့်စုံစေတယ်တဲ့ပြီးတော့ဗလာခွန်အားတွေတိတ်ပြေလွန်နေတဲ့သန္တာပိသောတာမင်းတို့ဝိသာခါလို့ဆိုရင်ပြည့်စုံလုံးလို့ပြီးတော့ပฏิဘာနာဆိုဉာဏ်အားကောင်းတယ်ဘယ်လောက်ထိဉာဏ်ကောင်းတယ်လဲဆိုရင်ကြောင်းလူဖူးတဲ့ပုဂ္ဂိုလ်တရားအသိဉာဏ်သာရှိမဲ့ဆိုရင်မဲ့ဖို့ပဲတယ်ဗျအဲ့လောက်ထိကိုစွမ်းတာကြောင်းလူကအဲ့ဒါကိုဟောလိုက်တော့သဘောကျပေါ့ရည်စက်ချပြီးသွားတာပေါ့ဒါပေမဲ့အဲ့လိုရည်စက်ချတဲ့ချိန်မှာပဲရည်စက်ချတဲ့သာပြောတာသောတာပန်တယောက်ဖြစ်တာတောင်မှလေတခါကျရင်လူကျင်တဲ့စိတ်လေးကိုအာရုံပြုနေတဲ့အခါမှာအများဝေပြီးတာတွေရှိတတ်တယ်အများဝေတယ်ဆိုတာဗဇက်နဲ့တက်ပြောတာဟုတ်မဟုတ်ဘူးစိတ်ကပါဖို့လိုတယ်အဲ့ဒါကြောင့်လူကြိုးတွေနဲ့ပတ်သက်ပြီးဟောပြီးသွားတဲ့အချိန်မှာဘုရားရှင်ကတော့နေခဲ့သူကတော့ပြန်သွားပေါ့နောက်ရက်မှာတရားပြန်ဟောတဲ့တီရောကုတ္တသုတ်ဆိုတာအဲ့ဒီသုတ်ကိုဟောမှရည်စက်ချခြင်းအကျိုးကကြီးမားတယ်ဆိုတာသိရတာပြီးတော့သူတို့ရဲ့ဘဝတွေဘယ်ကနေတော့စားလာတယ်လဲဆိုတာနားလည်ရတာရာဇဂျုံမှာရှိတဲ့တတိတွေပြီးတော့ရာဇဂျုံမှာထောက်ပံ့နေတဲ့ဗိမိသာရရဲ့မိတ်ဆွေတွေကဘယ်ကလာတယ်လဲဆိုတာကိုပြန်သိအောင်ဘုရားရှင်ဟောပြသလိုပါပဲတီရောကုတ္တသုတ်ဆိုတာသူတို့ရဲ့အတိတ်ကိုပြန်ပြီးပြောပြပေးတဲ့သုတ်တုတ်ပဲနောက်တနေ့ဘုရားရှင်ဝေလုံးအကြောင်းတော်မှာသတင်းသုံးတဲ့အခါမှာအဲ့တီရောကုတ္တသုတ်ကိုဟောတာဘလို့ဟောလဲဆိုတော့ဘုရားရှင်ကနေပြီးတော့အိုးလွန်ခဲ့တဲ့62ကဘာထက်ဖုဒ္ဓဘုရားဆိုတာပွင့်တယ်ဒါပေမဲ့ဖုဒ္ဓဘုရားမပွင့်ခင်မှာသူရဲ့အဖေနဲ့အဖေကဇေယဒေနာပြီးတော့အမေကတီရိမာသူတို့မှာသားလေးတရားမွေးတယ်ဖုဒ္ဓဆိုတာဘုရားရှိပြီးသားပဲတရားချင်းတော့ဘုရားဖြစ်တာပေါ့ဘုရားဖြစ်တော့ဖေကတိတ်သဘောကျတာငါဖေဟာငါသားဒါကြောင့်မို့သူမျိုးမှနေတဲ့အချိန်ဆိုရင်တော့ဘယ်သူမှလူခွင့်မရှိဘူးကျောင်းနဲ့နန်းတော်ကိုဇောင်းတန်းလုပ်ထားတယ်ကာတောင်ကာထားလိုက်သေးတယ်ဘုရားနဲ့အတူသံဃာတော်9000ကြွပြီဆိုရင်လူတွေမမြင်ရဘူးအဲ့ဒီပြုထက်နေတော့လာပေါ့သင်္ကန်းလေးယုံရဲ့ကြွားကျောင်းလေးကြွားရင်နန်းတော်ရှောင်းအဲ့လိုလုပ်ထားတာအဲ့ဆိုတော့ပြည်သူတွေကဆူတာပေါ့ဖះကအများပိုင်းကိုယ်ပိုင်မဟုတ်ဘူးဒါပေမဲ့ तू ကသူသားဆိုတော့လေခက်တော့ခက်တာပြီးတော့ဘင်းလည်းဖြစ်နေတော့လေမာရဲတာပေါ့အဲ့ဒါနဲ့ तू နဲ့ဖေဒူမေကွယ်ဒါဖះနဲ့ဖေဒူမေကွယ်3ယောက်ရှိတယ်
3ယောက်ဆိုတော့သူတို့လည်းပဲကြိုးစားတာပဲဒါပေမဲ့မရဘူးမရတော့ဘာလို့လဲဆိုတော့မတိမတာနဲ့နေမှာတပုံထားတာနေမှာတပုံထားတော့ဒီလူတွေကိုသွားတိုက်ပေါ့အဲ့ဒါနဲ့သူတို့ထားတဲ့တပုံပဲအေးစေးပေါ့အောင်မြင်ပြန်လာတယ်စုပေးတယ်ကြိုက်တဲ့စုယူအဲ့ဒါကိုလိုချင်လို့စောင့်နေတာတခြားစုမလိုချင်ဘူးဖေယားကိုလိုကျွေးတဲ့စုတောင်းတာမပေးနိုင်ဘူးတဲ့ဟိုကဘင်းစကားကနှက်ခေါင်းမရှိရဘူးတဲ့အပန်းချီတာလေအဲ့ဆိုတော့သူတို့ညှိကြတယ်ညီကို3ယောက်နဲ့အဖေနဲ့ညှိကြတာ9နှစ်တောင်းတယ်သူတို့လိုကျွေးခင်က9နှစ်နဲ့တဖြည်းဖြည်းနဲ့ဈေးစင်နဲ့3လာပဲရတယ်ဘင်းကတော်ကစီနေတယ်လေ3လာရတော့3လာကျူပေါ့အဲ့ဝါပင်3လာလိုကြည့်ဖို့အဲ့ဒါနဲ့အဲ့ညီကို3ယောက်ကလုံကျွေးတဲ့နေရာမှာအောစရာလေးပေါ့နော်ဘေးမှာနေပြီးတော့လုံကျွေးတာမျိုးမဟုတ်ဘူးကြောင်းထဲမှာနေရင်လည်းသူရဲ့အကူက1000ရှိတယ်အဲ့3ယောက်မှာအကူက1000နောက်ထပ်အကူက2500အဲ့ဒီ3500ကကြောင်းထဲမှာနေတာသံက9000ကိုလုံကျွေးမှာပြီးတော့သူတို့3ယောက်မှာအတွင်းဝန်1ယောက်ရှိတယ်အဲ့ဒီအတွင်းဝန်အကုန်လုံးအာဏာဝန်လွှဲထားတယ်ပြီးတော့သူတို့3ယောက်မှာဘန္တာထိတ်တယောက်ရှိတယ်ဘန္တာထိတ်မှလည်းမိန်းမရှိတာပေါ့အဲ့2ယောက်ကသိသရာတရားကောင်းတာလေအဲ့ဒါနဲ့လူသမ ्या ပစ္စည်းကိုထုတ်ပေးတာခိုင်း3ဘယ်သူထုတ်ပေးလဲဆိုရင်အတွင်းဝန်ကိုထုတ်ပေးတယ်အတွင်းဝန်မှာကအလုတ်ကျွေးက1000နဲ့1000ရှိတယ်အဲ့ဒီ1000 1000ရှိတဲ့သာပြောတာတခါကျရင်အဲ့ဒီမှာကိုယ်ကားလူတွေပါလာတာဘုရားမစားခင်သူတို့စားရတာနဲ့ဘုရားမလုပ်ခင်သူတို့လုပ်ရတာရှုပ်ရှက်ခတ်နေအဲ့မျိုးလုပ်တာဒါပေမဲ့သူတို့အပြစ်မမြင်ဘူးကြိုးစားပြီးတော့အားထုတ်ကြတာအဲ့ဒီမှာအပြစ်တွေကျွလွန်တဲ့ပုဂ္ဂိုလ်ရဲ့ကံလိုက်ပြီးတော့အပြစ်မလုပ်ဘဲနဲ့ပိဿသူရဲ့ကံလိုက်ပေါ့သိပြီးတဲ့နောက်မှာနတ်ပြည်ကိုရောက်တဲ့လူကရောက်ပြီးတော့အပြစ်ကျွလွန်တဲ့ပုဂ္ဂိုလ်ကငရဲကြသွားတာဘယ်လောက်ကြာလဲဆိုရင်ကတ္တပဘုရားရှင်လက်ထက်ထိငရဲကြတာကျန်တဲ့ပုဂ္ဂိုလ်ရဲ့လုံကျွေးတဲ့ပုဂ္ဂိုလ်တွေကဖြည်းဖြည်းနဲ့သူတို့ကအကုန်လုံးနတ်ပြည်မှာလဲနေတာနောက်ဆုံးကိုရမဘုရားလက်ထက်ရောက်လာတယ်အဲ့ဒီမှာဘုဒ္ဓဘုရားလက်ထက်ကလေးကငရဲကြသွားတဲ့ပုဂ္ဂိုလ်ကကတ္တပဘုရားရှင်လက်ထက်ကိုရောက်တဲ့အခါမှာငရဲကလွတ်လာတော့တရေဖြစ်နေကြတာအဲ့မှာတရေဖြစ်နေတော့ဆွေမျိုးတွေရှိကြတာဟုတ်ဆိုင်ရန်ပိုင်ရန်တွေရှိတယ်ဆိုတော့ကုသိုလ်လုပ်တဲ့ပုဂ္ဂိုလ်တွေကအမြပေးတဲ့အချိန်မှာသာဓုခေါ်ပြီးတော့ကြောသွားတဲ့ပုဂ္ဂိုလ်တွေအများကြီးပဲဒါပေမဲ့သူတို့ကတရားမှပါမသွားဘူးအဲ့ဒါနဲ့ကတ္တဗဘုရားကိုသွားလျှောက်တာပေါ့အရှင်ဘုရားတပည့်တော်တို့လေအမြပေးမယ်လို့လည်းမရှိဘူးသာဓုလည်းခေါ်လို့မရဘူးဘယ်တော့မှကြော့မလဲပေါ့မင်းတို့ငါလက်ထက်မှာကြော့စရာလမ်းမမြင်ဘူးတဲ့ဒါပေမဲ့လေတဲ့မင်းတို့ကိုပေးမယ်လို့ပြောတော့ရှိတယ်တဲ့အခုမဟုတ်ဘူးတဲ့ဂေါတမဘုရားလက်ထက်အောင်မှာကြည့်အောင်အပြစ်ကကျူးလွန်တော့ကနည်းနည်းလေးထင်ရတာဗျအပေးခံမေးဆိုရင်မသက်သာဘူးလွတ်ကူထင်တာဘုရားတရားတန်ခါယနာသုံးပါးနဲ့ပတ်သက်ပြီးကံကိုကျူးလွန်တဲ့ပုဂ္ဂိုလ်ရဲ့ခြေနေကကောင်းဖို့မလွယ်ဘူးဗျာဒါကြောင့်မို့ဘုရားတရားတန်ခါယနာသုံးပါးကလွယ်တဲ့နေရာမှာကံကျူးလွန်တဲ့ပုဂ္ဂိုလ်ကပိုပြီးသက်သာတယ်အခုသူတို့ကျူးလွန်တာ90နဲ့နှစ်ကဘာရှိကတ္တမဘုရားရှင်လက်ထက်လည်းသူတို့ကမကြော့သေးဘူးဂေါတမဘုရားလက်ထက်အောင်မှာဗေဘိသာရဆိုတဲ့မင်းတစ်ပါးပေါ်လိမ့်မယ်တဲ့အဲ့ဒီမင်းကကုသိုလ်လုပ်ပြီးလူမမင်းတို့ကြွမှာတဲ့ဘုရားတဆူဗုဒ္ဓန္တရာခေတ်ကြတယ်အဲ့ဒါနဲ့ဘုရားလည်းပြိဋိဘံဆံပြီးတော့နောက်ဆုံးဂေါတမဘုရားဖြစ်လာတဲ့ဗေဘိသာရနဲ့တွေ့တယ်အဲ့ဒါသူတို့ပျော်နှောလို့ဗေဘိသာရကြီးအကြောင်းရေးစချပြီပေါ့ရတော့မယ်ဆိုတဲ့ညွှန်နေချက်နဲ့စောင့်နေကြတာတရားမှမရလိုက်ဘူး။ဘာကြောင့်လဲဆိုတော့အတွေးထဲမှာကဘုရားရှင်နဲ့ပတ်သက်ပြီးဘာတွေလုပ်ပြီးရင်ကောင်းမလဲဆိုတဲ့အတွေးကရှိနေတယ်။အကုသိုလ်တွေတော့မဟုတ်ဘူးကုသိုလ်တွေပဲ။ဒါပေမဲ့ကုသိုလ်တွေမတွေပြီးတဲ့တက်မှာမပါတော့သူတို့ကမရဘူး။ညကြတော့ခြောက်လိုက်တာရဲဆက်နေလို့မရအောင်ခြောက်ပြတာ။အဲ့ဒါနဲ့ဗေမိသာရသောတာပန်ပဲရှိသေးတယ်လေမကြောက်ပဲပဲရှိပါမလဲကြောက်တာပေါ့တရေကိုမကြောက်လို့ပဲရှိမလဲနာခံမှမကြောက်တာကြောက်တရားကင်းတာနာခံလေအဲ့ဒါနဲ့ဘုရားရှင်ကိုမလဲကြတော့သွားပြီးတယ်ရှင်ဘုရားရဲ့ဒီရောမှာမကောင်းတဲ့
ဆိုကြတွေများကြားရောက်လေမလားပေါ့ဘာမှမဟုတ်ဘူးဟေ့တဲ့အဲ့ဒါကမင်းအမျိုးတွေတဲ့ဘယ်တော့မှလဲဆိုရင်ဘုရားဖျားလက်ထက်တုန်းကအတွင်းဝန်အမတ်ဖြစ်ခဲ့တာမင်းအတွင်းဝန်အမတ်ကဘယ်ပြီးသားတာသူကနေပြီးတော့အမျိုးတွေကိုခေါ်ပြီးကုသိုလ်လုပ်ခိုင်းတာအာကုသိုလ်လုပ်တဲ့လူတွေပါလာလို့အခုမကြော့တာအဲ့ဆိုဘာလုပ်ပြမှာလဲရှင်းရှင်းလေးရဲ့အများဝေုံပဲဒါပေမဲ့အများဝေတယ်ဆိုတာလောက်ထားတဲ့ကုသိုလ်မရှိရင်ဝေလို့မရဘူးလေဗျအဲ့ဒါနဲ့ဆွမ်းစားတစ်ခါထပ်ပင်းပြီးတော့လောက်ရတာရောက်တဲ့ချိန်ရေစက်တန်းချတာဗျဘုရားရှင်ရဲ့လက်ကိုရေလောင်းပြီးတော့သူလှုပ်ခဲ့တဲ့အများတွေရပါစေဘုရားရှင်ကလည်းပဲတကူတော်နဲ့သူတို့ရဲ့အမျိုးတွေတရေဖြစ်နေတာကိုပြတာလားတခြားလူမမြင်ဘူးမိမိသားလားမြင်တယ်အဲ့ဒါနဲ့သူကအကြောင်းလှူခဲ့ဘူးလေမြေနဲ့အတူအကြောင်းလေးပါတယ်ဆိုအဲ့မှာမြေနဲ့ပတ်သက်လှူခဲ့ဘူးတဲ့ကုသိုလ်ကိုရည်စက်ချလိုက်တာဘာမှမလုပ်သေးဘူးဘုရားရှင်ရောက်တာနဲ့လောက်ခဲ့ဘူးတဲ့ကုသိုလ်ကိုရည်စက်ချတော့အဲ့ဒီချိန်မှာရေကန်ကြီးတစ်ခုပေါ်လာတယ်တဲ့အဲ့တရေတွေအကုန်လုံးရေစင်းချိုးကြတာခန္ဓာကိုယ်တွေပြောင်းသွားတာရွှေရောင်တွေတောက်လာတာဒါပေမဲ့ဘဝမပြောင်းသေးဘူးအစာကငတ်နေတော့ဘာကြောင့်လဲဆိုတော့ဘုရားရှင်တွေစားမဲ့အစာကိုသူတို့ကအရင်စားခဲ့တာလေဒုက္ခပေးခဲ့တာလေမစားသေးဘူးအဲ့ဒါနဲ့ဘုရားနဲ့အတူသံဃာတော်ရှင်သူများကိုယာကုပါမယ်စားစရာတောက်စရာကိုလှူလိုက်တယ်လှူပြီးမှနောက်ထပ်တစ်ခါရည်စက်ချတယ်ဒါအတူယူစရာလေးတွေပေါ့ရည်စက်ချတဲ့ဒါနဲ့လှုပ်ပြီးမှရည်စက်ချရတာလေအဲ့ဒါနဲ့စားစရာတွေအလိုလိုပေါ်လာတယ်သူတို့အတွက်အဲ့မှာလေငန်လွန်းလို့တဲ့ငန်လွန်းလို့ဘယ်လောက်ကြာနေပြီလဲဆိုရင်ကဘာနဲ့ချီနေပြီသေပါလားပြောပေါ့မရဘူးကံရှိတဲ့ပုဂ္ဂိုလ်ကသေလို့မရဘူးငရဲသားအပေါဝင်အပေပုံသားကအာကုတုကံကြီးလေးလေးအသက်ရှိလေးလေးသေလို့မရဘူးလူနဲ့နတ်မြမတွေကကုတုကံကောင်းလေးလေးအသက်ရှိလေးလေးကုတုကံကုန်တဲ့နေ့ဟာသိမဲ့နေပဲအပေပုံသားတွေကအာကုတုကံကုန်တဲ့နေ့ဟာသိတဲ့နေ့ပဲအာကုတုကံမကုန်သေးတဲ့အတွက်စားစရာရှိရှိမရှိရှိသူတို့ကသိလို့မရဘူးအဲ့မှာလေအမျိုးတွေစားနေလိုက်တာသူတွေးတာပေါ့အချိန်နဲ့တာပေါ့ဒါပေမဲ့နေစရာမရှိသေးဘူးလေဝေါ်စရာမရှိသေးဘူးလေဗိမာန်မရှိသေးဘူးအဲ့ဒါကြောင့်နောက်တစ်ခါထပ်လှူတယ်ဝေါ်စုံတွေတပိတ်တွေသင်္ကန်းတွေပေါ့ဗျာအဲ့ဒါတွေကိုလှူပြီးမှရေးစက်ချလိုက်တော့ဗိမာန်တွေပေါ်နေစရာအများကြီးတဲ့ချက်ချင်းဘဝပြောင်းတာဗျအဲ့ဒါမှသူတို့ကနှက်ဖြစ်တာသူတို့ရဲ့ဆက်ဆက်ကိုကြည့်လိုက်မယ်ဆိုရင်ဥရုလကတ္တပညီနောင်3ယောက်ကဘုရားဖရာကိုလှုပ်ကြွေးခဲ့တဲ့ညီကို3ယောက်ပြီးတော့ဥရုလကတ္တပထူးထူးခြားခြားအင်္ဂတိမင်းဖြစ်ခဲ့ဖို့တည်တယ်အင်္ဂတိမင်းဆိုတာကိုယုကာယအတွေးကိုတွေးတာဘာကြောင့်လဲဆိုတော့ဖရာရှင်ကဒီလောက်အယူသေးနေတဲ့ပုံကိုယ်ကိုလွယ်လွယ်ကူဟောနိုင်တယ်ဆိုတဲ့ကောလာဟလနဲ့ပတ်သက်ပြီးတော့ဘုရားရှင်ကတည့်ပြောတာဒီလိုငါဘုရားဖြစ်တဲ့ချိန်မှာငါဟောတဲ့တရားသူတို့လက်ခံတာမဟုတ်သေးဘူးတဲ့ဘုရားမဖြစ်ခင်ကတည်းကငါဟောတဲ့တရားကိုသူတို့လက်ခံခဲ့ဘူးတဲ့အင်္ဂတိမင်းဆိုတာနာရဒဇတ်တော်မှာပါတယ်ကြောင့်ဘုမှာပေါ့ဟောတော်မလားရူစာမင်းသမီးရှင်အာနန္ဒာအလောင်းမိမဖြစ်တဲ့ဇတ်တော်အသိဉာဏ်မဲ့တဲ့အချိန်တုန်းကတော့ငါပြောတဲ့စကားကိုနားထောင်ခဲ့တဲ့ပုဂ္ဂိုလ်ကအသိဉာဏ်နဲ့နေတဲ့ချိန်မှာငါပြောတဲ့စကားနားထောင်စရာအကြောင်းမရှိဘူးအဲ့ဒါကြောင့်အင်္ဂတိမင်းလည်းဖြစ်ခဲ့ဘူးတယ်ပြီးတော့ပုဒ္ဒဖရာလက်ထဲတော့ကညီကို300ဒါကြောင့်မို့ဥရုလကတ္တပနတိကတ္တပခေယကတ္တပသူတို့နဲ့အနိကလုံကျွေးတဲ့အယောက်1000ဟာသူတို့ရဲ့တပည့်1000ပြပြီးတော့သူတို့ညီကို300ကိုထောက်ပံ့ပြီးတော့ဗန္ဒာရေးမှုလုပ်နေတဲ့စုံတွဲရှိတယ်။ယောက်ျားကဝိတာခမိန်းမကဓမ္မဒိဏကန့်ကြည့်လိုက်ကုသိုလ်လုပ်တဲ့ပုဂ္ဂိုလ်တွေကဝေးကြီးမသွားဘူးနော်။အောစရာကောင်းတာဒီဘဝမှာတွေ့တဲ့ပုဂ္ဂိုလ်တွေတန်ဖိုးထားဖို့ဒီဘဝမှာတွေ့ပြီးကုသိုလ်လုပ်တဲ့ပုဂ္ဂိုလ်တွေကတန်ဖိုးကြီးမားတဲ့အရာကိုပေးနိုင်တယ်ဆိုတာမမေ့ဖို့ပြီးတော့လုပ်တဲ့ချိန်မှာလည်းပဲတိကျဖို့
ဘုရားရှင်ကအကုန်လုံးကိုတီတော်ကုတ်တာတုတ်ကိုဟောတဲ့နေရာမှာအကုန်ချပြတာသူတို့ရဲ့ဖြတ်တန်းခဲ့တဲ့ဘဝအခြေအနေပြီးတော့ကြုံရတဲ့ပြဿနာအဲ့ပြဿနာကိုရှင်းတဲ့နေရာမှာမတိကျခဲ့တဲ့အတွက်မရတဲ့ခြေတွေကိုပြန်သုံးသပ်ပြတာရေစဲထားတဲ့ပုံကိုတတိထားမဲ့အချက်ကအဲ့ဒီမှာသွားတွေ့တယ်သောတာပန်ဖြစ်နေပါစေကုသိုလ်စိတ်ရှိနေပါစေတတိအတိမပွားပဲနဲ့သူတို့ကိုအရှိကိုမပေးခဲ့ဘူးဆိုရင်မရနိုင်ဘူးဆိုတဲ့အချက်တစ်ချက်ဥစဉ်တို့သွားတွေ့ရတယ်ဒါကြောင့်ကိုယ်ကကုသိုလ်လုပ်ပြီးတဲ့အချိန်မှာကုသိုလ်စိတ်တွေးနေပဲနဲ့သူတို့ကိုပေးလို့တဲ့မေတ္တာစိတ်ကိုမွေးပြီးပေးမှရတယ်ဆိုတာမမေ့နဲ့တန်ត្រာတစ်လျှောက်မှာကိုယ်နဲ့အမျိုးမတော်ဘူးတဲ့လို့မရှိဘူးလေရနိုင်တဲ့ခြင်းတွေကိုဥစဉ်တို့တွေ့ရတာပေါ့ပြီးတော့အခုတွေ့ရတဲ့လူတွေကတာမန်ပုဂ္ဂိုလ်တွေမဟုတ်တော့ဘူးဥစဉ်တို့နဲ့ဘာတွေတော်ခဲ့လဲဆိုတာမသိနိုင်ဘူးဗိမိသာရရဲ့အလုတ်ကျွေးတွေကဗိမိသာရရဲ့ပြိတ္တပြန်ဖြစ်လာတာပဲပြီးတော့သူကိုယ်တိုင်လုံကျွေးခဲ့တဲ့လူ၃ယောက်ကသူကိုယ်တိုင်ကိုးကွယ်ရမယ့်လူတွေဖြစ်လာတာလေကြည့်ပါအောစရာဘယ်လောက်ကောင်းလဲဒါကြောင့်ကံဆိုတာကဒီနေ့လေးပါဗျအဝေးမဟုတ်ဘူးအတိနဲ့လက်ခံပါတတိနဲ့ဆက်ဆံပါလူတယောက်ကိုခင်မင်ခွင့်ရပြီဆိုတာနဲ့ပွားလိုက်တော့ဒါရှိရည်စက်ပဲဒါကြောင့်မို့ကောင်းတဲ့ရည်စက်ကြောင့်တွေးတဲ့လူတယောက်ကိုအမုန်းပွားတာမှားတာပဲဗျဘတော်မှမလုံပြီးစီနဲ့ဘုရားရှင်ကဒီတော့ကုတ္တသုတ်တန်ကိုဟောလိုက်တဲ့အခါမှာလူတွေကြောက်လွန်းလို့တဲ့ပရမတ္တရဲ့မှာ7000နဲ့4000ကျွတ်တယ်နောက်ထပ်အဲ့သုတ်တန်ဝက်ထားဟောတာ7000 4000ပဲနောက်ထပ်ထပ်ဟောတယ်9ရက်တိတိကိုစက်လိုက်ဟောတာအဲ့ဒီသုတ်တဲကိုတစ်မျိုးတည်းဟောတာကြောက်စရာကောင်းတဲ့ဘဝရဲ့ခြေနေနှစ်ချက်ကြောက်စရာကောင်းတာရဲ့ကြည်နူးကြည်နန်းစရာကောင်းတာရဲ့သူတို့တွေတူတူစိတ်တူကိုယ်တူနဲ့ပေးဆက်ခဲ့တဲ့ကံကဒီဘဝမှာသူတို့ပေးဆက်ခဲ့တဲ့ပုဂ္ဂိုလ်တွေကသူတို့ရဲ့ဆရာတွေဖြစ်နေတယ်ယဟန္တာပုဂ္ဂိုလ်တွေဥရုလကတ္တပနတိကတ္တပခေယကတ္တပသူတို့၃ယောက်ကိုအနိကထောက်ပံ့ပေးတဲ့ပုဂ္ဂိုလ်ကသူတို့ရဲ့တပည့်တစ်ထောင်ဖြစ်လာတယ်ယဟန္တာကြီးပဲပြီးတော့အဝေးကနေတော့အတွင်းဘဝနဲ့ထောက်ပံ့ပေးတဲ့ပုဂ္ဂိုလ်ကအခုဘင်ပြည့်တော့ပြန်ပြီးထောက်ပံ့ပေးတဲ့ပုဂ္ဂိုလ်တရားဖြစ်လာတယ်ဘလောက်ကောင်းတဲ့ကုသိုလ်ကံလဲဒီလိုမျိုးကောင်းတာကိုလုပ်တဲ့အခါမှာလူတွေရဲ့စိတ်ကအိတ်တာပါတတ်တယ်မစ္စရိယပါတတ်တယ်မာနပါတတ်တယ်ငါမလုပ်ချင်တယ်ငါတို့ကလုပ်နိုင်တယ်စသည်ဖြင့်အဲ့လိုတွေးတွေနဲ့လုပ်ပြီးဆိုရင်ဝေးသွားတတ်တယ်ကုသိုလ်ကံခြင်းမတူတာဝေးတာဗျဒါမဲ့ကုသိုလ်ကံပေးမဲ့လူနာကိုတော့သူတို့ကကတ်တယ်ဗျအခုကြည့်ပါလားဘယ်လောက်ကြာလဲစောင့်ရတာသာဓုတစ်လုံးကိုခေါ်ဖို့အတွက်90နှစ်ကဘာကြာသွားတယ်ဗျလောက်တာလွယ်ပဲဗျခံရပြီဆိုရင်မသက်သာဘူးအဲ့ဒါကြောင့်တရားချစ်ခင်သူတော်စင်များအနေနဲ့လည်းပဲမိမိတို့ကုသိုလ်လုပ်တဲ့အခါမှာအတိတတိပွားပြီးတော့မေတ္တာထားရင်လည်းအမြတ်ကိုဝေးနေအောင်ကြိုးစားပါကံကိုမကျွလွန်တဲ့တရားဝါဆိုတာမရှိတတ်ပေမဲ့ကာယကံဝစီကံမနောကံများကိုမကောင်းတဲ့နေမှာသုံးချခဲ့မယ်ဆိုရင်ဘုရားတရားတန်ခါရဏ၃ပါးမှကင်းလွတ်နေပါစေဘုရားတရားတန်ခါရဏ၃ပါးနဲ့ပတ်သက်ပြီးကျွလွန်ခဲ့မယ်ဆိုရင်ခံရမယ့်ကံကတော့မသိဘူးဆိုတာဒီရောကုတ္တသုတ်တန်ကပေးထားတဲ့အတွက်92ကဘာဆိုတာ92ဘဝမဟုတ်ဘူးနော်ဒါလေးကိုသိပြီးတော့ကာယကံဝစီကံမနောကံတွေကကိလေသာနဲ့ပေါင်းတဲ့ခါမှာလောဘဒေါသမောဟတွေဖြစ်လာနေတာမှန်ပေမဲ့ဘုရားတရားတန်ခါနဲ့ပတ်သက်ပြီးလောဘဒေါသမောဟမဖြစ်မိကြပါစေနဲ့လောဘဒေါသမောဟရှိတဲ့ပုဂ္ဂိုလ်တွေပေါ်မှာသာလောဘဒေါသမောဟဖြစ်ခြင်းရင်ဖြစ်လိုက်ပါပြီးတော့လုံတဲ့ခါမှာကုသိုလ်တွေလုံတဲ့ဆိုရင်လည်းပဲတီးတီးကြကြလုံနိုင်အောင်ကြိုးစားပါကိုလုံတဲ့ကုသိုလ်ကိုလည်းပဲသူများတွေကိုနဲ့ထပ်တူရစေဖို့ဆိုတဲ့စိတ်နဲ့တတိထားပါအတိပွားပါမေတ္တာထားပြီးတော့အမြတ်ဝေနိုင်အောင်ကြိုးစားပါငါကြောင့်လဲလောပြီးတော့သူကြောင့်လဲငါရဆိုတဲ့အတိကိုမွေးပြီးတော့ဘဝကိုဖြတ်တန်းနိုင်တော့သူတော်ကောင်းများဖြစ်ကြပါစေကုန်သတည်းသာဓုသာ